မင်္ဂလာပါဗျဒီနေ့တော့ကျွန်တော်တို့တယ်လီဖုန်းနဲ့သင်တီးတဲ့ apps တွေကနေပေါ့နော် Cubasis 3အကြောင်းလေးကျွန်တော်နည်းနည်းပြောပါမယ်အဲ့တော့ဒီနေ့ပြောမယ့်အကြောင်းအရာတွေက Cubasis 3မှာဒီ audio file တွေကိုကျွန်တော်တို့က audio file နဲ့ sample တွေကိုကျွန်တော်တို့ဒီကို project ရဲ့တန်ဖိုးနဲ့ကိုက်အောင်လို့ဘယ်လိုချိန်မလဲပေါ့နော်အဲ့ဒါလေးပြောချင်ပါတယ်အခုကျွန်တော်မှာ project တန်ဖိုး120ဖြစ်ပါတယ်နော်အဲ့တော့ကျွန်တော် audio file လေးတစ်ခုကျွန်တော်ယူလိုက်မယ် sample လေးတစ်ခုပေါ့နော်ကျွန်တော် drum loop လေးတစ်ခုပဲအဆင်ပြေတဲ့ drum loop လေးတစ်ခုပဲကျွန်တော်ဆွဲထည့်လိုက်မယ်โอเคကျွန်တော် drum loop လေးကိုကျွန်တော်ဆွဲထည့်ပြီးပါပြီဆွဲထည့်ပြီးတဲ့အခါကျလို့ရှိရင်နားထောင်ကြည့်ပါကျွန်တော်တို့ဒီ project တန်ဖိုးနဲ့ဒီ drum loop ရဲ့တန်ဖိုးနဲ့ဘယ်လိုမှမကိုက်ဘူးပေါ့နော်ကျွန်တော်တောက်ပြီးလေးပါဖွင့်ပြီးတော့ပြထားတယ်အဲ့ဒါကိုကိုက်အောင်ဘယ်လိုလုပ်မလဲပေါ့အဲ့ဒါကိုကိုက်အောင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ကျွန်တော်လုပ်လို့ရတဲ့နည်းလေးကတော့အရင်ဆုံးကျွန်တော်ဒီကိုတန်ဖိုးကိုက်ခြင်းတဲ့ sample ကိုကျွန်တော် select လုပ်မယ် select လုပ်ပြီးရင်မှာ stretch ဆိုတာလေးရှိတယ် stretch ကိုသွားမယ် stretch ဆိုပြီး manual auto reset ရှိတယ် auto လုပ်ပေးလိုက် auto ဆိုလို့ရှိရင်တော့သူ့ဘန်သူ auto လုပ်ပေးလိုက်မယ်နော်ဒါနားထောင်ကြည့်အောင်နော်အဲ့ဆိုလို့ရှိရင်သူတန်ဖိုးနဲ့ကျွန်တော်တန်ဖိုးနဲ့သူ project ဒီ order sample လေးနဲ့ကိုက်သွားပြီပေါ့နော် okay အဲ့လိုမှမဟုတ်ဘူးကိုကြိုက်တယ်လို့ကျွန်တော်လုပ်ချင်တယ်ဆိုလို့ရှိရင်လည်းရတယ်နော်အဲ့ဒါဆိုရင်ကျွန်တော် manual ကိုရွှေ့လိုက်မယ် manual ရှိ manual မှာမှကျွန်တော် pro ရဲ့ efficient mobile ရဲ့ဆိုရှယ်ဗျ pro ရွေးတာတော့အကောင်းဆုံးပါ CPU တော့နည်းနည်းလေးတော့ပို့ပြီးတော့စားမှာပေါ့ဒါတော့ကိုယ့်ရဲ့ဖုန်းပေါ်မှာမူတည်မှာပေါ့နော်okay ပြီးသွားလို့ရှိရင်ကျွန်တော်တို့ကသူ grip ဒီတိုင်းပဲကျွန်တော်တို့အတိုး shot လုပ်လို့ရတယ်နော်ဒီပို့ပြီးတော့လုပ်ချင်တော့ grip လေး off လုပ်လိုက်ဗျ grip လေး off လုပ်ပြီးတော့ကိုယ်စိတ်ကြိုက်ကိုယ်ပိုင်ကိုကျွန်တော်တို့ဒီကောင်ကိုနော်ဒီလက်ကလေးနဲ့ဆွဲပြီးတော့ပါဗျာနော်အောင်နာလေးကနေလက်လေးနဲ့ဆွဲပြီးတော့ကိုစိတ်ကြိုက်ကျွန်တော်တို့ရှီမာလားတိုမာလားဘာလုပ်ချင်တာလဲလုပ်ချင်တယ်လို့ကျွန်တော်တို့လုပ်လို့ရမှာဖြစ်ပါတယ်ခင်ဗျ